မန္တလေးမြို့မှာရွှေဆိုင်နှစ်ဆိုင်ကိုဓမြတိုက်ရာမှာပတ်ဝန်းသူ6ဦးနဲ့ဓမြတိုက်ရာကရရှိတဲ့ရွှေတဲ့ပစ္စည်းတွေကိုလက်ခံဝယ်ယူတဲ့ရွှေဆိုင်နဲ့ရွှေကောက်လုပ်ငန်းလုပ်ကင်သူ9ဦးကိုဖမ်းဆီးရမိခဲ့တယ်လို့ NASA ကသတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ပါတယ်2022ခုနှစ်ဒသမ22ရက်မှာမန္တလေးတိုင်းဒေသကြီးပသိမ်ကြီးမြို့နယ်နိုင်စင်အနီးမှာရှိတဲ့အောင်တပြေရွှေဆိုင်ကိုစစ်စစ်ဆဲအမျိုးသားလေးဦးကဆိုင်ကယ်နှစ်စီးနဲ့ရောက်ရှိလာပြီးမိုးပေါ်ကိုပစ္စတိုတစ်ချက်ပစ်ဖောက်ပြီးရွှေဆိုင်အတွင်းဝင်ရောက်ခါဆိုင်ဝန်တန်းတွေကိုလက်နက်နဲ့ချင်းချောက်ပြီးရွှေလက်ကောက်10ကွင်းရွှေဆွဲကြိုးမျိုးစုံအကုန်80ရွှေလက်စုပ်မျိုးစုံအကွင်း200နဲ့ဟန်းချင်းအကွင်း60စစ်စပောင်းကာလတံမိုးငွေကျပ်သိန်း1500ခန့်ကိုဓမြတိုက်လူရက်ယူဆောင်သွားတယ်လို့သိရပါဗျ။အလားတူ2023ခုနှစ်ဧပြီ19ရက်မှာပြည်ကြီးတကုံမြို့နယ်ဇာခွဲရက်ကွက်စက်မှုဈေးအနီးမှာရှိတဲ့ထိတ်တန်းရွှေဆိုင်ကိုစီစစ်စဲအမျိုးသားလေးဦးကပစ္စတိုနှစ်လက်ကင်ဆောင်ရောက်ရှိလာပြီးဆိုင်ဝန်တန်းတွေကိုလက်နက်နဲ့ချင်းချောက်ပြီးရွှေလက်ကောက်30ကျပ်သာရွှေဆွဲကြိုး80ကျပ်သာရွှေနှက်ကက်အရန်50ရွှေကလစ်10ကိုစုစုပေါင်းကာလတံမိုးငွေကျပ်သိန်း2500ခန့်ကိုဓမြတိုက်လူရက်ယူဆောင်သွားခဲ့တယ်လို့သိရပါဗျ။အဲဒီနောက်မဟာအောင်မြေမြို့နယ်ကန္နာလန်လမ်း40နဲ့41လမ်းကြားရတနာဘုံသင်းမောချင်းအနီးမှာနေထိုင်သူမျိုးနိုင်ဝင်းခေါ်နိုင်ဝင်းဟာအလုတ်အကင်အတီတကြမရှိပဲငွေကြေးတွေအလွန်ကျွံသုံးဆွဲနေတာအဖိုးတန်အသုံးဆောင်ပစ္စည်းတွေဝယ်ယူဝစ်ဆင်နေတာတွေကိုပြုလုပ်လျက်ရှိကြောင်းဒေသခံပြည်သူတွေကသတင်းပေးပို့ခဲ့တဲ့အတွက်2023ခုနှစ်မေ2ရက်မိုးလွယ်ပိုင်းမှာမျိုးနိုင်ဝင်းခေါ်နိုင်ဝင်းကိုအောင်တပြေရွှေဆိုင်ကဓမြတိုက်လူရက်ယူဆောင်ခဲ့တဲ့ရွှေဆွဲကြိုးတကုံရွှေနှက်ကတရံရွှေလက်စွပ်တကွင်စုစုပေါင်းကာလတံမိုးငွေကျပ်18သိန်းခန့်နဲ့အတူဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။အဲ့နောက်သူရဲ့ထွက်ဆိုချက်အရမေလ3ရက်မိုးလဲပိုင်းမှာဓမြတိုက်လူရက်ရာမှာခေါင်းဆောင်ခဲ့သူပိုင်လင်းခန့်ခေါ်ကိုပိုင်ကိုဝမ်းတွင်းမြို့နယ်အမှတ်2ရပ်ကွက်မြို့ဝွန်ဘိန်းခွန်ကောက်ခံတဲ့နေရာမှာ၎င်းဓမြတိုက်လူရက်မှုတွေမှာပါဝင်ခဲ့တဲ့ဇော်မင်းထက်ခေါ်အပုနဲ့ခန့်ညီညီခေါ်ခန့်ညားလွင်တို့ကိုမဟာအောင်မြေမြို့နယ်ရဲမွန်တောင်ရက်ကွက်မြို့ပတ်လန်38လမ်းနဲ့38လမ်းကြားမှာရှိတဲ့ R1 KTV အနီးမှာအောက်တပြေရွှေဆိုင်ကဓမြတိုက်လူရက်ယူဆောင်ခဲ့တဲ့ရွှေဆွဲကြိုးတကုံရွှေနှက်က၄ရံရွှေလက်စွပ်2ကွင်းငွေကျပ်သိန်း60ရုနဲ့၎င်းအသီးသီးထပ်မံဖမ်းဆီးရမိခဲ့ကြောင်းပိုင်လင်းခန့်ခေါ်ကိုပိုင်ရဲ့ထွက်ဆိုချက်အရဓမြတိုက်လူရက်ယူဆောင်ခဲ့တဲ့ရွှေတဲ့ပစ္စည်းတွေနဲ့ငွေကြေးတွေကို၎င်းရဲ့မိခင်တင့်တင့်ထွေးထံမှာအနှံထားကြောင်းဖော်ထုတ်သိရှိရတဲ့အတွက်မေလ၄ရက်မှာမဟာအောင်မြေမြို့နယ်စိန်ပန်းရက်ကွက်မှာရှိတဲ့ပိုင်လင်းခန့်ခေါ်ကိုပိုင်ရဲ့နေအိမ်ကိုတွားရောက်ရှာဖွေခဲ့ရာတင်းတင်းထွေးနဲ့ပိုင်လင်းခန့်ခေါ်ကိုပိုင်နဲ့တရားမဝင်ပေါင်းသင်းနေထိုင်သူမေရီတို့ကိုဓမြတိုက်လူရက်ရာမှာအသုံးပြုခဲ့တဲ့ပစ္စတိုနှစ်လက်ကြီးအိမ်နှစ်ခု .380 ကြီး2တောက်ငွေကျပ်သိန်း200ရွှေရည်ပစ္စည်းမျိုးစုံ16ခုကာလတံမိုး63သိန်း9000ကျပ်တို့နဲ့အတူဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်ဖန်စီရမိသူတင်းတင်းထွေးရဲ့ထွက်ဆိုချက်အရဓမြတိုက်လူရဲ့ယူဆောင်ခဲ့တဲ့ရွှေတဲ့ပစ္စည်းတွေကိုစိန်မြင့်မိုရွှေဆိုင်နဲ့မန္တလာရွှေစင်ရွှေတန့်စင်ဆိုင်တွေကိုတွားရောက်ရောင်းချခဲ့ကြောင်းဖော်ထုတ်သိရှိရတဲ့အတွက်မေလ၄ရက်မော်လယ်ပိုင်းမှာစိန်မြင့်မိုရွှေဆိုင်ပိုင်ရှင်7ဦးနဲ့မန္တလာရွှေစင်ရွှေတန့်စင်ဆိုင်ပိုင်ရှင်ထွန်းဝင်းတို့ကိုထိတ်တန်းရွှေဆိုင်ကဓမြတိုက်လူရဲ့ယူဆောင်သွားတဲ့ရွှေထဲပစ္စည်းတွေကိုပုံစံဖြတ်ထားတဲ့ရွှေအလေးချိန်18ကျပ်သားခန့်ကာလတံမိုးငွေကျပ်932သိန်းခန့်တို့နဲ့အတူဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။အလားတူဖမ်းဆီးရမိသူခန့်ညီညီခေါ်ခန့်ညားလွင်ရဲ့ထွက်ဆိုချက်အရဓမြတိုက်လူရဲ့ယူဆောင်ခဲ့တဲ့ရွှေထည်ပစ္စည်းတွေကိုဝင်းထဲဝါရွှေကောက်လုပ်ငန်း၊စိန်ရွှေမြရွှေကောက်လုပ်ငန်းနဲ့အောင်ပြည့်ဖြိုးရွှေကောက်လုပ်ငန်းတွေထံတွားရောက်ရောင်းချခဲ့ကြောင်းဖော်ထုတ်သိရှိရတဲ့အတွက်မေလ၄ရက်ညနေပိုင်းမှာဝင်းထဲဝါရွှေကောက်လုပ်ငန်းပိုင်ရှင်အောင်ရဲနိုင်ဝင်းစိန်ရွှေမြရွှေကောက်လုပ်ငန်းပိုင်ရှင်မြတင်စာနဲ့အောင်ပြည့်ဖြိုးရွှေကောက်လုပ်ငန်းပိုင်ရှင်ဝင်းနိုင်ခေါ်ရခိုင်ကြီးတို့ကိုငွေကျပ်သိန်း90နဲ့အတူထပ်မံဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။ဖမ်းဆီးရမိသူတွေရဲ့ထွက်ဆိုချက်အရပိုင်လင်းခန့်ခေါ်ကိုပိုင်တင်းတင်းထွေးနဲ့မေရီတို့ဟာမန္တလေးမြို့အတွင်းဓမြတိုက်လူရဲမှုတွေဆောင်ရွက်ဖို့ပစ္စတိုတလက်ကို2022ခုနှစ်နိုဝင်ဘာလကမြေကြီးနားမြို့ကိုသွားရောက်ပြီးစစ်စစ်ဆဲ KIN အဖွဲ့ဝင်အမျိုးသားတအူးထံကငွေကျပ်သိန်း90နဲ့၎င်း2023ခုနှစ်ဧပြီ9ရက်မှာပစ္စတိုတလက်ကိုမူဆယ်မြို့ကိုသွားရောက်ပြီးဖန်စီဘို့ကြံတဲ့ဆိုင်းကွမ်းခေးထံကနေပစ္စတိုတလက်နဲ့ခဲရန်တွေကိုငွေကျပ်300နဲ့၎င်းဝယ်ယူခဲ့တယ်လို့ဖော်ထုတ်သိရှိရကြောင်းထုတ်ပြန်မှုမှာပါရှိပါရယ်ဖန်စီရမိသူတွေရဲ့ထွက်ဆိုချက်အရပိုင်လင်းခန့်ခေါ်ကိုပိုင်ဟာမန္တလေးမြို့ပေါ်မှာတနက်နဲ့ချိန်ချပြီးရွှေဆိုင်တွေကိုဓမြတိုက်လူရက်ဖို့အတွက်ခန့်ညီညီခေါ်ခန့်ညားလွင်မျိုးနိုင်ဝင်းခေါ်နိုင်ဝင်းနဲ့
ဖမ်းဆီးဖို့ကြံတဲ့ကိုတက်တို့ကိုစီယုံပြောဆိုခဲ့ပြီးရွှေဆိုင်တွေကိုလိုက်လံကြည့်ရှုခဲ့ကြောင်းပသိမ်ကြီးမြို့နယ်နိုင်စင်အနီးမှာရှိတဲ့အောင်တပြေရွှေဆိုင်မှာအမျိုးသမီးဝန်ထမ်းတွေသာခန့်ထားတာကိုတွေ့ရှိတဲ့အတွက်ဓမြတိုက်လူရက်ဖို့သတ်မှတ်ခဲ့ပြီးဒသမ22ရက်မှာဓမြတိုက်ခဲ့ကရွှေရဲမျိုးစုံစုစုပေါင်းကာလတန်ဖိုးငွေကျပ်သိန်း 1,500 ခန့်ကိုလူရက်ယူဆောင်ခဲ့ကြောင်းရရှိခဲ့တဲ့ရွှေထည်ပစ္စည်းတွေကို9ပုံစီခွဲဝေယူခဲ့ကြောင်းနဲ့ခန့်ညင်ညီခေါ်ခန့်ညားလွင်က၎င်းရရှိတဲ့ရွှေထည်ပစ္စည်းတွေကိုဝင်းထည်ဝါရွှေကောက်လုပ်ငန်းပိုင်ရှင်အောင်ရဲနိုင်ဝင်စိန်ရွှေမြရွှေကောက်လုပ်ငန်းပိုင်ရှင်မြတင်စာနဲ့အောင်ပြည့်ဖြိုးရွှေကောက်လုပ်ငန်းပိုင်ရှင်ဝင်းနိုင်ခေါ်ရခိုင်ကြီးတို့ထံငွေကျပ်သိန်း 150 နဲ့ရောင်းချခဲ့ကြောင်းဖော်ထုတ်သိရှိရတယ်လို့သိရပါတယ်။အလားတူ2023ခုနှစ်ဧပြီ18ရက်မော်လယ်ပိုင်းမှာပိုင်လင်းခန့်ခေါ်ကိုပိုင်ဟာထိတ်တန်းရွှေဆိုင်ကိုတွားရောက်အခြေအနေကြည့်ခဲ့ရာဆိုင်ဝင်တန်းအနှဲငယ်သာရှိပြီးအမျိုးသမီးတွေသာဖြစ်တဲ့အတွက်ဓမြတိုက်လူရက်ဖို့ကြိုတင်သတ်မှတ်ခဲ့ပြီးဧပြီ19ရက်မှာမျိုးနိုင်ဝင်ခေါ်နိုင်ဝင်ဇော်မင်းထက်ခေါ်အပူနဲ့ဖန်းစည်းဖို့ကြံတဲ့တရခန့်မျိုးစင်ဟိန်းတို့နဲ့အတူပစ္စတိုနှစ်လက်နဲ့ဓာရီကင်ဆောင်ပြီးထိတ်တန်းရွှေဆိုင်ကိုဓမြတိုက်ခဲ့ကရွှေတဲ့မျိုးစုံစုစုပေါင်းကာလတန်ဖိုးငွေကျပ်သိန်း 2,500 ခန့်ကိုလူရက်ယူဆောင်ခဲ့ကြောင်းရရှိခဲ့တဲ့ရွှေထည်ပစ္စည်းတွေကိုပိုင်လင်းခန့်ခေါ်ကိုပိုင်ရဲ့မိခင်တင့်တင့်ထွေကစိန်မြင့်မိုရွှေဆိုင်ပိုင်ရှင်ချစ်ဦးနဲ့မန္တလေးရွှေစင်ရွှေတန့်စင်ဆိုင်ပိုင်ရှင်ထွန်းဝင်းတို့ထံငွေကျပ်912သိန်းနဲ့ရောင်းချခဲ့ပြီးမျိုးနိုင်ဝင်းခေါ်နိုင်ဝင်းဇော်မင်းထက်ခေါ်အပူနဲ့ဖန်းစည်းဖို့ကြံတဲ့တရခန့်မျိုးစင်ဟိန်းတို့ကိုငွေကျပ်သိန်း 100 စီခွဲဝေပေးခဲ့ကြောင်းဖော်ထုတ်သိရှိရတယ်လို့သိရပါဗျ။ဖြစ်စင်မှာဓမြတိုက်ရမှာပါဝင်တဲ့အမျိုးသား၈ဦးအမျိုးသမီး၃ဦးစုစုပေါင်း၁၁ဦးတို့ကိုပစ္စတိုနှစ်လက်ကြီးအိတ်နှစ်ခု.380 ကြီးနှစ်တောက်ဓမြတိုက်လူရက်ယူဆောင်ခဲ့တဲ့ရွှေရည်ပစ္စည်းမျိုးစုံကာလတန်ဖိုးငွေကျပ်645သိန်း9900ကျပ်ငွေကျပ်သိန်း260စုစုပေါင်းငွေကျပ်905သိန်း9900ကျပ်တို့နဲ့အတူဖန်ဆီးရမိခဲ့ကြောင်းနဲ့ဓမြတိုက်လူရက်ယူဆောင်သွားတဲ့ရွှေထည်ပစ္စည်းတွေကိုထုခွဲရောင်းချရမှာတရားမဝင်လက်ခံဝယ်ယူခဲ့တဲ့စိန်မြင့်မိုရွှေဆိုင်မန္တလေးရွှေစင်ရွှေတန့်စင်ဆိုင်ဝင်းထယ်ဝါရွှေကောက်လုပ်ငန်းစိန်ရွှေမြရွှေကောက်လုပ်ငန်းနဲ့အောင်ပြည့်ဖြိုးရွှေကောက်လုပ်ငန်းတို့ကိုလည်းတရားဥပဒေအရထိရောက်စွာရေးယူဆောင်ရွက်မှာဖြစ်ကြောင်းသတင်းထုတ်ပြန်ကြမှာပါရှိပါရစေ။